妹，我那边比人拉过来喏，过下一个上来了没？ရှင်စရာလေကိုသာရှိုက်သွင်းဖို့စာလောင်လို့အပ်လို့မျိုးငါဘဝသေးစိတ်ကူလို့မင်းချင်းငါမနေတော့ကိုတတိငါအစာဘုံမရှိတော့လို့ခိုးဝဲရသူလို့မင်းလည်းငါချစ်ခဲ့တဲ့ချောင်းမရဘူးကွယ်မျက်စိကန်းတဲ့လူတယောက်ကဘာတပတ်လမ်းလျှောက်ခံလို့ဒုက္ခရရငါးရံလေးပေးပါလားအမို့မရှိလို့ရပါတယ်ကိုယူထားလိုက်ပါတော့ကျေးဇူးပဲနော်အခုခဏခုနကပတ်စံလေးခဏတော့ပြင်ပေးပါဟုတ်ဟုတ်ဒီမှာကျတာဒါပတ်စံလေးအဲ့ကဘလို့ပြီးချောင်းရလဲမသိဘူးငါမလုံးဝပြန်မတွေ့တော့လို့ထင်တာဘယ်နဲ့တက်တော့လဲဟာလာမေဒီဘာမှစဉ်းစားမနေနဲ့တော့ဒီလားအခုချက်ချင်းပဲမင်းစီကိုဖုန်းဆက်လိုက်တော့ကန်ကောင်းလို့ဖျားကြီးကြောင့်မှာတာနစ်ရှို့အချိန်မီပြန်ရောက်လာတာဒီလားကန်ကြီးကလေဒီဘက်မှာရှိနေတော့မယ်ဒီဘာမှတွေးမနေနဲ့ဒီလက်ချင်တာဆက်လို့ဒီလားအချိန်မီပြန်မရောက်လာခဲ့ရင်လေကိုအောင်တက်ငါ့ဘက်ကငါပဲကြည့်ရှင်းထားတယ်နော်လာမေဒါနောက်ဆုံးနေ့အတွက်ခွင့်ယူပဲနော်ဟယ်လိုမင်းရှိပါမလားမင်းနဲ့စကားပြောချင်လို့ပါရှင်အခုပြောနေရဘာလို့လဲမသိဘူးကျွန်တော်အကိုလေးအင်ရပါကိုလေးနဲ့ပြောချင်းနောက်မှပြန်ဆက်ပေးပါလားခင်ဗျအခုလောဆယ်အကိုလေးရဲ့အေရှားပလာဇာမှာမင်္ဂလာဆောင်နေလို့ပါရှင်စရာလေကိုသာရှိုက်သွင်းဖို့စာလောင်လို့အပ်လို့မျိုးငါဘဝသေးစိတ်ကူလို့မင်းချင်းငါမနေတော့ကိုတတိငါအစာဘုံမရှိတော့လို့ခိုးဝဲရသူလို့မင်းလည်းငါချစ်ခဲ့တဲ့ချောင်းမရဘူးကွယ်မျက်စိကန်းတဲ့လူတယောက်ကဘာတပတ်လမ်းလျှောက်ခံလို့ဒုက္ခရရမင်းကလွယ်ပြီးရင်ခုဘာမှလည်းမရခြင်းဘူး